Hello, အားလုံးပဲမင်္ဂလာပါ Chel ဒီနေ့မှာတော့ဒီရဲ့ Hair Banana Tony လေးကိုလာပြီးမျှဝေပေးရဖြစ်ပါတယ်။သူကတခြား Hair Banana design တွေနဲ့မတူဘူးเนาะ။ဘေးနားမှာဒီလိုလုံးလုံးလေးနဲ့တွေးလောင်းလေးပုံစံမျိုးလေးလုပ်ထားဖြစ်တဲ့အတွက်ပို့ပြီးတော့လက်ဆန်းတယ်။ပြီးလို့ရှိရင်ဒီ Granny Square ဒီရဲ့ pattern ကလည်း square တွေထဲမှာအရန်လွယ်တဲ့ pattern လေးနဲ့ထိုးပြထားတာမဟုတ်လို့ခုမှစထုတ်မဲ့ beginner လေးတွေလည်း try ကြည့်လို့ရပါတယ်เนาะ။တို့တော့လိုအပ်တဲ့ပစ္စည်းတွေကတော့ချာဒီဘေဘီချီလေးတောက်မှန်ပါเนาะဒါက4 ply size ရှိပါလေပြီးလို့ရှိရင် S size ကိုတော့ချက်ကနည်းနည်းကြီးကြီးလေးဖြစ်အောင် 2.2 mm နဲ့ထိုးပြပေးမှာဖြစ်ပါတယ် 2.5 လည်းရတယ် 2 mm နဲ့လည်းရတယ်ပေါ့เนาะချီ size ကိုတော့တလေးတို့က3 ply 4 ply ထိရပါတယ် 5 ply နဲ့ဆိုအရင်ထူထူကြီးဖြစ်သွားလိမ့်မယ်အဆင်တိတ်တော့အဆင်မပြေဘူးပေါ့เนาะပြီးလို့ရှိရင်တကယ်လို့ပေဂျိုလေးရှိတယ်ဆိုရင်ပီဂျိုလေးရောဆောင်ထားပါပြီးလို့ရှိရင်ကျတို့ကက်ကြီအသေးလေးလုပ်မယ်ပြီးလို့ရှိရင်ကျတို့ square လေးထိုးပြီးရခါပြန်ဆက်ဖို့အတွက်ဒီလိုချိုအပ်လေးလုပ်ပါမယ်เนาะကျတို့ပထမဆုံးဆက်ထိုးတဲ့ခါမှာ magic ring လေးလုပ်မယ်ပေါ့เนาะ magic ring ကကျတို့ဒီလက်နှစ်ချောင်းကိုကျတို့ဒီရဲ့ဂျိုးလေးနဲ့ဒီမှာပေါ့เนาะလေးဖြည့်ထားပြီးတော့မှကြက်ချစ်ခတ်အမြောက်ပုံစံလေးပေါ့เนาะနောက်ပုံစံလေးလေးသွားလိုက်ပါပြီးရင်ဒီနားလေးနားညက်ထားလိုက်ပါနော်ဒီဘက်လေးလိုက်ရခါမှာကျတို့ကျိုးနှစ်ကျိုးရှိပါမယ်အဲကျိုးနှစ်ကျိုးကိုဒီအပြင်ကကျိုးကိုသူ့အောက်ကနေမှာဒီအတွင်းကျိုးဆွဲပါနော်ဆွဲပြီးလို့ရှိရင်ကျတို့ဒီလိုလေးပြန်ဝိုက်လာမယ်ပြီးလို့ရှိရင်ဒီရဲ့ကျိုးကိုပဲပြန်ပြီးတော့ဝိုက်ပြီးတော့မှအဲအပေါက်ထဲကနေဆွဲထုတ်လာမှာဖြစ်ပါတယ်နော်ဒီမှာဒီလိုပုံစံလေးရပါမယ်ဒါတော့ Queen Shin Margarine Tony ဖြစ်ပါတယ်เนาะအဲ့တော့အဲ့ဒါကိုပြန်လုပ်ပြပါမယ်။ရင်ဆုံးအမြောက်ပုံစံလေးထားလိုက်မယ်။ပြီးရင်ဒီဘက်လက်အောက်ကနေပြီးတော့ကျွန်တော်ဒါလေးဆွဲလာပြီးတော့ဒါလေးဝိုက်မယ်။ဝိုက်လိုက်ပြီးတော့ဒီရဲ့ကျိုးလေးပေါ့နော်။အဲ့ပေါက်တဲ့ဆွတ်ချက်ဒီပုံစံလေးရမယ်နော်။အဲ့တော့ဒါက Margarine ဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာကျတော့ဖုန်မီ3ခုထိုးပါမယ်เนาะပြီးရင်ကျတော့ဖုန်မီ3ခုထိုးပြီးရေကျတော့ဒီအပေါက်ထဲမှာတိုင်ရှည်ထည့်ပါမယ်တိုင်ရှည်ရတော့ကျတော့3တိုင်ထည့်နော်2တိုင်အရင်ထည့်မယ်ပေါ့เนาะဒီဟာကိုလည်းဒီဖုန်မီ3ခုတက်ထားတာကိုလည်းကျတော့တစ်တိုင်လို့သတ်မှတ်လိုက်မယ်အဲဒီမှာဒါဆို2တိုင်ရှိပြီပေါ့เนาะဟောတိုင်ရှည်ရတော့2တိုင်ဒီဟာလေးနဲ့ဆိုရင်3တိုင်ရှိပြီနော်ပြန်ကျတော့ဖုန်မီ3ခုထိုးပါမယ်ဖုန်မီ3ခုထိုးပြီးဆိုရင်တော့ကျတော့ဒီရဲ့ magic ring အပေါက်ထဲမှာပဲကျတော့တိုင်ရှည်3တိုင်ထပ်ထည့်ပါမယ်နေတော့ပြန်ဖုန်မီ3ခုထိုးပါပြီးလို့ရှိရင်ဒီရဲ့ magic ring အပေါက်ထဲမှာပဲကျတော့3တိုင်ပြန်ထည့်ပါမယ်ဖုန်မီ3ခုပြန်ထိုးပြီးလို့ရှိရင်ဒီအပေါက်ထဲမှာပဲတိုင်ရှည်3တိုင်ပြန်ထည့်ပါပြီးရင်တော့ဖုန်မီ3ခုထိုးပါမယ်ပြီးတော့လို့ရှိရင်ကျွန်တော်ဒီရဲ့ဖုန်မီ3ခုတတ်ထားတဲ့ဒီထိတ်ကအပေါက်နဲ့ကျွန်တော်ရှက်ကော်လေးဆက်လိုက်ဒါဆိုရင်ကျတို့4ခုရပြီပေါ့နော်အဲ့တော့4ခုကဒီတောင်းလေးတောင်းဒီကျတို့ square ဖြစ်ဖို့အတွက်ကျတို့အစားဖြူချင်းဖြစ်ပါတယ်နော်တကယ်လို့ကိုကအယောင်ပြောင်းချင်တယ်ဆိုရင်တော့လေကျတို့အယောင်ကိုစိုက်နဲ့တက်တဲ့အယောင်ဒီကိုတောင်းပြီးတော့မှကျတို့ square လေးထိုးရပါတယ်ဒါမှမဟုတ်ဒါကတော့ချေတခြား project တော့ထိုးထားတဲ့ဟာအဲ့လိုကြည့်လို့အယောင်ဒီကိုကြိုက်သလိုအယောင်ပြောင်းလို့ရပါတယ်။ခြေရတော့ဒီထဲမှာအယောင်မပြောင်းပြပေးထားပါဘူး။ခြေရတော့ရောင်ဆက်ခြေလေးနဲ့ထိုးလိုက်မှဖြစ်တဲ့အတွက်တခါတည်းအယောင်ကတော့ဆက်ဒီလိုမျိုးပုံစံလေးဖြစ်သွားတယ်ပေါ့နော်။တကယ်လို့ဒီလို square ကိုဒီလိုအယောင်လေးဆက်ချင်တယ်ဆိုရင်တော့ကိုကြိုက်နဲ့တက်တဲ့200 300 400အဲ့လိုဆက်ပြီးတော့မှထိုးရင်လည်းလပါတယ်။နောက်တစ်တန်းမှာတော့ခြေရဖွင့်ပြီး၄ခုထိုးပါမယ်။
လေးခုထုတ်ပြီးရင်တော့ချယ်လို့ရှိကဒီအပေါက်ကနေစထုတ်ပါမယ်နော်။မန်းချယ်လို့တန်ရှိ၃တိုင်းထည့်ပါမယ်။ပြီးလို့ရှိရင်တော့ဖွံ့မီး3ခုထိုးပါမယ်ဒီထဲမှာပဲတိုင်ရှည်3တိုင်ပြန်ထည့်ပါမယ်ပြီးလို့ရှိရင်တော့ဖွံ့မီးလေးတစ်ခုထိုးမယ်နော်ပြီးရင်တိုင်ရှည်3တိုင်ဖွံ့မီး3ခုတိုင်ရှည်3တိုင်အဲ့ဒါပြီးရင်ဇေရိုဖွံ့မီးလေးတစ်ခုထိုးမယ်နော်ဒီခုနရှေ့မှာထိုးရတဲ့အတိုင်းပဲပြန်ထိုးလိုက်ပါပါပြီးရင်တော့ဖွံ့မီးတစ်ခုထိုးမယ်ပြန်ဒီမှာဆိုလဲခြေလို့ရှေ့မှာထိုးတလို့ပဲပေါ့နော်တန်ရှည်3တိုင်ဖွံ့မီး3ခုပြီးတော့တန်ရှည်3တိုင်ထိုးမယ်အဲ့တော့ခြေလို့ကဒီမှာပထမဆုံးမှာခြေလို့ကဖွံ့မီး4ခုထိုးထားရဲဟုတ်အဲ့တော့ဖွံ့မီးဒီတစ်ခုကတော့ခြေလို့ဖွံ့မီးတစ်ခုချားရဲဟာပေါ့နော်ဒီမှာဖွံ့မီး3ခုတက်ထားရဲဟာကျန်နေဆိုတော့ဒါတစ်တိုင်လို့ခြေလို့တတ်မှတ်မယ်ဆိုတော့ခြေလို့နောက်ဆုံးမှာဆိုတော့ဒီမှာ2တိုင်ပဲထည့်ရအောင်မှာပေါ့နော်ဟုတ်ပြီနော်ပြီးရင်တော့ဒီရဲ့ဖွံ့မီး၁၂၃လေးခုမှ၃ပုံမြောက်တစ်ခုကိုရှက်ကော်လေးဆက်လိုက်ပါနော်။ဒါဆိုရင်ဒါချယ်ရိုးရဲ့ဒုတိယတဆင့်ပြီးတော့ပါပြီ။ပြီးရင်တော့နောက်တတန်းတက်ဖို့အတွက်နောက်တတန်းတက်တော့မယ်ဆိုရင်တော့ချယ်ရိုးကဒီ၃တန်းမြောက်ဆိုရင်တော့ဖွံ့မီး၃ခုပဲထိုးရပါမယ်။ပြီးရင်ဒါတတန်းဖြစ်သွားပြီပေါ့နော်။အဲ့တော့ဒီမှာချယ်ရိုးကနောက်တစ်နှစ်တိုင်းပဲထိုးမယ်။အဲ့ချေရိုကဒီလိုဂျာနာရောက်သွားပြီဆိုရင်တော့ချေရိုကဖွံ့မီးတစ်ခုလေးချားပေးမယ်ပေါ့နော်ပြီးလို့ရှိရင်ကိုထိုးမယ်တန်ရှည်3တိုင်းဖွံ့မီး3ခုတန်ရှည်3တိုင်းလေးပြန်ထိုးပါမယ်လွယ်လွယ်လေးပဲနော်ပြီးလို့ရှိရင်ဖွံ့မီးတစ်ခုချာနော်ဂျာနာတွေထိုးရမယ့်နေရာဆိုရင်ဖွံ့မီးတစ်ခုချပေးမှတန်ရှည်3တိုင်းဆက်ထိုးပါပြီးရင်တစ်ခုပြန်ချပါလေပြီးရင်တောင်းလာရောက်ပြီဆိုခါကျတော့3တိုင်းဖွံ့မီး3ခု3တိုင်းပြန်ထိုးပါလေဒါကိုကျွန်တော်ဒီတစ်ပတ်ထိုးခဲ့ရပါမယ်နော်ဒါက3တက်မြောက်ဖြစ်ပါတယ်တစ်ပတ်လုံးထိုးပြီးတော့ရင်တော့ပထမတစ်ပတ်ပထမတိုင်းရဲ့အပေါက်ပေါ်နာဖွံ့မီး3ခုတက်ထားတဲ့ညမှာထိုးပါမယ်။နောက်တတန်းဆိုရင်တော့ချေရိုးကဒီဒုတိယမြောက်အတန်းနဲ့တူသွားပြီပေါ့နော်။ချေရိုးကဖွံ့မီး4ခုထိုးပါမယ်။4ခုထိုးပြီးရခါမှာချေရိုးကရှေ့မှာတွေ့တယ်ချေရိုး3ပေါက်ဖွံ့မီးတစ်ခုချထားတဲ့နေရာကိုချေရိုးကအရင်ဆုံးစထိုးရပါမယ်နော်။အကောင်လုံးကတနည်းအောင်၃တိုင်၃တိုင်စီထဲကြဖြစ်ပါတယ်။ပြီးရင်တော့ကြားရဖြစ်တဲ့အတွက်ဖွံ့မီးတစ်ခုချပါရစေ။ပြီးတော့၃တိုင်ဖွံ့မီး၃ခု၃တိုင်ဆက်ထိုးပါရစေ။ပြီးတော့၃တိုင်၃တိုင်ဆက်ထည့်ကြားထဲမှာကိုအဖမီတခုချာပြီးတော့မှဆက်ထုတ်ခဲ့ပြီပါဒါလည်းကျွန်တော်ဘယ်လိုဘယ်လဲထုတ်ခဲ့ပြီပါနော်ဟုတ်တယ်နဲ့တော့လေးနောက်ထပ်တန်းကြံပါမယ်နောက်ဆုံးမှာကျွန်တော်တိုင်နှစ်တိုင်ပဲထည့်ရပါမယ်နော်ပြီးရင်တော့တဲနဲ့တော့ဖမီတခုမြောက်ကိုရှက်ကောနဲ့ဆက်ရပါမယ်လေးတန်းပြီးပြီဆိုတော့ငါးတန်းမြောက်ငါးတန်းမြောက်မှာတော့ဖွံ့မီး3ခုပဲထိုးပါမယ်။ပြီးရင်ဒီအပေါက်ထဲကနေစတော့လို့ရတယ်။အနဲ့အာ
့တိုင်းမင်းတော့ဘယင်ဖုန်မီတကုတ်ချာဘယင်တုံတိုင်းပြန်ထက်ထောက်လေတူတူပဲပေါ့နော်ရှေ့ကလိုမျိုးပုံစံပဲဂျားနေရပဲဖုန်မီတကုတ်ချာဇန်နန်းနေရတွေကတော့တုံတိုင်းဖုန်မီတုံးခုအဲ့လိုတောင်းနေရနားလေးဒီဆိုရင်ဖုန်မီလေးတုံးခုလောက်ထည့်လိုက်တရားဒီပတန်က Granny Square ထဲမှာတကယ်အရင်အလွယ်ဆုံးပတ်တံပဲဒီဟာလေးတကယ်လို့ကိုကအရင်ဆက်ချင်နေဆိုရင်တော့အရင်လေးထပ်ဆက်ပါတော့နောက်ဆုံးဒီမှာပြီးပြီဆိုရင်တော့သုံးပုံသုံးပုံရောက်ကိုချက်ကုန်ဆက်ပြောဂျိုလီဆက်လိုက်ပါချက်ပတ်တံဆက်ပြီးပုံမီတကူထုံမှဆက်လိုက်ရပါတော့အာချက်တို့ဒီလို square အကြီးကိုချက်တို့သုံးခုထုတ်ရပါမယ်တော့ကို square ကကျတော့ဒီမှာ 9cm ထူထားပါတယ်အာ37လောက်ထိကြီးလို့အဆင်ပြေရပါတော့အာအဲ့ထက်တော့ကြီးလို့အဆင်မပြေမဟုတ်အရင်အကြီးဖြစ်သွားလိမ့်မယ်နော်ဟောဒါတော့4 ply နဲ့ချစ်ချစ်နည်းနည်းချစ်ချစ်လေးထူထားတဲ့အနေထားလောက်မှဖြစ်ပါတယ်ဒီမှာ 9cm ပတ်ပတ်တယ်ရှိမယ်ပေါ့နော်အာကောက်3ခုထူထားပါကျေလို့နောက်ထပ်တချမ်းသူရဒီလောက်တချမ်းဟာလေးဆက်ထုတ်ရပါမယ်เนาะအဲ့ဒါကိုလေကျေလို့မချင်ရင်လေးလောက်ချင်ရင်လောက်ပြီးပြီးဆိုရင်တော့ကျေလို့ဖုန်မီ4ခုထုတ်မနော်တဲ့နဲ့တော့လေးဒီတော့လို့ရှိရင်တိုင်ရှိ3တိုင်ထည့်ပါမယ်တဲ့နဲ့တော့ပြီးသွားရင်ဖုန်မီ3ခုထုတ်မယ်နော်3ခုပြီးရင်ပိုင်းရှိ3ခုတဲ့နဲ့တော့ပြီးရင်ဖုန်မီ3ခုထုတ်ပြီးတော့ပိုင်းရှိတစ်တိုင်းထုတ်လိုက်ပါဒီလိုလေးရမယ်ပြီးရင်ဒီအကျိုးလေးကိုတင်းတင်းလေးဆွဲလိုက်ပါဒါဆိုရင်ဒီလိုတချမ်းလေးရမယ်နော်ပြီးရင်တော့ဖုန်မီ4ခုထိုးပါ3 4ပြီးရင်တော့ခုနဖုန်မီတစ်ခုချထားတဲ့ထဲကိုတိုင်ရှည်3တိုင်ထည့်ပါဖုန်မီတစ်ခုထိုးပြီးတော့ဖုန်မီ3ခုချထားတဲ့ထဲမှာတိုင်ရှည်3တိုင်ဖုန်မီ3ခုတိုင်းရှိ3တိုင်းပြန်ထည့်ပါပြီးရင်ဖုန်မီတစ်ခုထိုးပြီးတော့ဒီခုနဖုန်မီ4ခုပမာဆုံးထိုးထားတဲ့ထဲကိုတိုင်းရှိ3တိုင်းထည့်ပါဖုန်မီတစ်ခုထိုးပြီးတော့မှနောက်ဆုံးဒီမှာဘောနောဖုန်မီ4ခုထိုးထားရမှာလားတင်းနေ3ဒီ3ပေါင်းမြောက်ကိုတိုင်းရှည်လေးတစ်တိုင်းထည့်လိုက်ပါရှင်ဒါဆိုရင်ဒုတိယဆင့်ဒီလိုလေးရပါမယ်နောက်တစ်ဆင့်လည်းအဲ့လိုပဲเนาะဖုန်မီ4ခုထိုးပါမယ်ဒီဖုန်မီတစ်ခုချထားတဲ့ထဲကိုတိုင်းရှည်3တိုင်းထည့်မယ်ဖုန်မီတစ်ခုချမယ်ပြီးလို့ရှိရင်နောက်တစ်ဖုန်မီတစ်ခုချထားတဲ့ထဲကိုတိုင်ရှည်3တိုင်ထည့်ပြီးဒီထဲကိုကျတော့တိုင်ရှည်3တိုင်ဖုန်မီ3ခုတိုင်ရှည်3တိုင်ပြန်ထည့်ဒီမှာတိုင်ရှည်3တိုင်တိုင်ရှည်3တိုင်ပြီးတော့တိုင်ရှည်1တိုင်ပြန်ထည့်ပါမယ်နော်ဒီနားလေးကိုနားမလည်မဆိုလို့ချက်ထပ်ပြပေးပါမယ်တိုင်ရှည်3တိုင်အရင်ထည့်ပြီးလို့ရှိရင်ဖုန်မီတစ်ခုထိုးပြီးတော့မှမလဲရတဲ့ဘူးเนาะကျေတို့ကဒီနားမှာကျေတို့တတိုင်းထည့်အောင်မယ်တဲ့နဲ့ဖုန်မီ4ခုတက်ထားဆိုတော့3ခုမြောက်မှာတိုင်းရှိလေးတတိုင်းထပ်ထည့်လိုက်เนาะဒါမှမမက်လေးဖြစ်သွားတယ်ညင်လေးလည်းဖြစ်သွားတယ်เนาะပြီးရင်ဖုန်မီ4ခုပြန်ထည့်ပြီးလို့ရှိရင်အခုရှေ့မှာထိုးခဲ့သလိုပဲဆက်ထိုးခဲ့ပါဒါကိုကျေကဟိုကျေစကွဲအပြည့်က5တန်းထိုးထားရဆိုရင်ဒါကိုလည်း5တန်းဆက်ထိုးခဲ့ပါเนาะတကယ်လို့6တန်းထိုးခဲ့ရဆိုရင်တော့6တန်းထိုးခဲ့ပြီပါဒီမှာတော့ကျေတို့နောက်ဆုံးနာမှာပြီးသွားပြီဆိုရင်တော့ဒီကုထိုးပြီးတော့ဒီလေးဖြတ်လိုက်ပါမယ်
ဒီကျိုးလေးတွေကလေးကျတို့ဆက်ရင်းနဲ့တကယ်လို့ခြေအနားကိုတွေပြန်ထိုးတဲ့အခါမှာပြန်ထက်ထိုးဖုံးသွားလို့ရရပေါ့နော်အဲ့တော့ဒီဟာလေးကိုလည်း3ခုထိုးထားပေးပါကဲဒီမှာနောက်ဆုံးကျတို့ဒီဟာ3ခုဒီအသေးလေး3ခုပေါ့နော်ဒီပုံစံလေးချုပ်လာမှဖြစ်ပါတယ်အဲ့တော့ကျေကဒီကနေစချုပ်လာမယ်ဒီကနေနှစ်ခုရင်ချုပ်ရောဒီဟာကိုဒီဘက်ကချုပ်မယ်ပြီးရင်ဒီနားကနေရင်ချုပ်ပြီးတော့မှဒီလိုတွားလိုက်မယ်ပေါ့နော်အဲ့တော့ဒီချုပ်မြေကိုပြပြပေးပါမယ်နော်အဲ့တော့ကျတို့ကအရင်ဆုံးဒီနှစ်ခုကိုရင်ချုပ်မယ်ချုပ်တာတော့မခတ်ပါဘူးဒီမှာကျတို့ခြေအသေးယူမယ်နော်ဒီလိုရှိရင်ကျတို့ချုပ်အပ်ဒီမှာဆိုရင်ကျတော့ဖွင့်မိ3ခုမလား3ခုရဲ့အလဲရတစ်ခုကိုယူပြီးတော့မှအကျိုးလေးနဲ့ချိလိုက်ပါပြီးရင်ဒီဘက်ကပထမအပေါက်ဆိုရင်ဒီဘက်လည်းပထမအပေါက်ပေါ့နော်ထပ်ပါမယ်ဒုတိယအပေါက်ဆိုရင်ဒုတိယအပေါက်ကျတော့အပေါက်တွေကညီနေရမယ်နော်ဒီမှာကျွန်တော်ဒီလိုပုံစံလေးရမှာပေါ့နော်ဒါလေးကိုတော့မလဖတ်ဘူးပဲယူသွားလိုက်ပါမယ်ခင်တိုင်းအထက်ခုပေါ့နော်မလဖတ်ကိုပဲထည့်ထားပါနော်ရအခုချုပ်တယ်လို့ပဲဒီဘက်ကိုဆက်ချုပ်ပါဒီကျိုးလေးကိုထည့်သိမ်းပြီးတော့ချုပ်ထိုးတာပါနော်နော်နော်တကယ်လို့ချက်တော့ဒီနားမှာဆိုရင်ပြောရင်ဒါဆက်ဆရာမရှိတော့ဘူးဆိုရင်တော့ကျတို့ဒီမှာကျိုးပြန်သိမ်းနေရတော့ကျတို့ဒီမှာရှင်းမှာချုပ်ခဲ့တဲ့အရာအလေးရှိမလားအဲ့ထဲကိုကျိုးလေးတွေသိမ်းထားလို့ရပါတယ်နော်ဒီမှာဒါလေးကိုကျိုးလေးဖြတ်လိုက်ပါဒါလေးလည်းတင်းတင်းလေးဆွဲပြီးတော့ချုပ်ဖြတ်လိုက်ပါ ဟမ်ဒါဆိုရင်ဒီလောက်ရပြီဆိုရင်ခုကဘက်ကနေချုပ်ပြမယ်နော်ချဲဘက်ကနေဒီလိုချုပ်မယ်ဒါဆိုရင်ဒီတစ်ခုရမယ်အပါကျလို့ပါနော်ဒါဒီနောက်ထားကျပါကျပါโอเคဒီမှာစကွဲအကုံလုံးကျတို့ချုပ်ပြီးပြီပေါ့နော်ချုပ်ပြီးရင်တော့ဒီမှာဘယ်ဘက်ကနေစပြီးတော့ထိုးထိုးရတယ်ကျတော့ဒီနားကနေစပြီးထိုးပါမယ်။အဲကျတို့ကဒီအတန်းကိုတော့တိုင်တူနဲ့အရင်အလားကုတ်မယ်ပေါ့နော်။ပေါ်နာလေးအချီလေးယူလာပြီးတော့လေးဆက်လိုက်ပါပ
ီရင်ကျတော့ဒီတိုင်တဲမှာကျတော့တိုင်တူနှခါနှခါစီထည့်သွားမှာနော်ဖင်ဒီရဲ့ကျိုးလုပ်လေးကိုလည်းထည့်ပြီးဖုံးသွားပါမယ်တိုင်တိုင်ရှင်ဒီခြားထဲမှာတိုင်ထပ်ထည့်လိုက်ပါမဟုတ်အရင်စိတ်သွားမှာစအရင်ကြုံကြုံရင်ဖြစ်သွားမှာဆိုတော့နော်ဖင်ဒီရဲ့မှာနှစ်တိုင်ပြန်ထိုးပင်ကြားထဲမှာတိုင်ထိုးပါမယ်ပင်တိုင်မှာနှစ်တိုင်ထဲတိုင်ဆက်မှာတစ်တိုင်ထဲနော်ကိုဒီဘက်ကနေကျေရထိုးလာတာပေါ့နော်တန်တိုးတဲ့နားကိုလာပြီဆိုရင်ဒီကျေရခုမရှိရှိလေးထိုးထားပါနော်ခုမရှိရှိလေးကဒီရဲ့ကျိုးကကျတော့ကျေရဟဲပနာနာရဲ့တူရဲ့ကျိုးဖြစ်မယ်အဲကျိုးကိုကိုလိုတဲ့အရှိစီတင်းချထိုးခဲ့ပါကျိုးရှိရှိလေးထိုးလာပြီဆိုရင်တော့ကျေရတန်တိုးလေးနဲ့ပြန်သွားပါမယ်တဘာဝတခဒီမှာထိထိုးလာပြီဆိုရင်ဒီထဲကိုတိုင်တိုလီနဲ့ဆိုင်လိုက်ပါနော်ပြီးလို့ရှိရင်ဖုံးမင်း3ခု6ခုထိုးပါမယ်6ခုပြီးရင်3ပေါက်မြောက်မှာကျတို့တိုင်ရှည်ထိုးမယ်ပေါ့နော်တိုင်ရှည်ထည့်တဲ့အခါမှာကျတို့ကအရင်ဆုံး2ကျိုးပဲအရင်ဆွဲထုတ်ထားပါမယ်ပြီးရင်နောက်ထပ်တိုင်ရှည်အဲ့အပေါက်တွေကိုပဲပြန်ထည့်ပါမယ်ပြီးရင်ရှင်း2ကျိုးပဲအရင်ဆွဲထုတ်ပါမယ်ပြန်တိုင်တူထက်ထက်ရှင်းနှကြိုးပဲဆက်ထုတ်ဒါကိုကျတို့၄ခါလုပ်ပါမယ်ဖြင့်ဒီမှာပေါ့နော်ဒေးနဲ့တောင်းလေးဒါပထမဆုံးထိုးထားတဲ့ကြိုးပေါ့နော်အဲ၄ခုရပြီဆိုရင်၄ခုလုံးကိုဆွဲထုတ်ပါပြီးလို့ရှိရင်ဖုံးမီနှစ်ခုထိုးပါပြီးရင်ဒီဒီရဲ့အပေါက်ထဲကိုပဲတိုင်ထည့်ထားတဲ့အပေါက်ထဲကိုပဲရှက်ကောင်းနဲ့အပြင်ဘက်ကနေဆက်တာပဲမဟုတ်ဘူးနဲ့အနောက်ကနေထိုးပြီးတော့မှဆက်ပါပြီးရင်ဖုံးမီ3ခုပြန်ထိုးပြီးတော့ဒီနားကနေဆိုတော့ကျတို့ကဒီမှာဖုံးမီ3ခုချထားတယ်ပောက်ထည့်ကိုချက်ကုန်နဲ့ဆက်ပါမယ်ပြီးရင်ပထမဆုံးဆိုတော့ကျတို့ဖုံးမီ6ခုထိုးပါမယ်တတိယပောက်မှာအရှိ4တိုင်နှကြိုးနှကြိုးပဲအရင်ဆွဲထုတ်ပါမယ်။နင်တော့လီလို့ရှိရင်တော့အကုန်လုံးဆွဲထုတ်သွားပြီးတော့ပုံမီနှစ်ခုထုတ်ပါ။ပြီးဒီအပေါ်နေမှာပဲဒီအနောက်ကနေမှချီလေးကိုထည့်ပြန်။ပြီးရင်ပုံမီ3ခုပြန်ထုတ်။ပြီးရင်ဒီတုံးတိုင်းချားတဲ့ကို190ဒါကျတော့ဒီလုံးလုံးလေးလောက်တာလေးပေါ့နော်အချက်နောက်တစ်ခါထပ်ပြပြပါမယ်ခုံ6ခါထုတ်ပါတရားပေါက်မှာတန်ရှိ4တိုင်ဝင်2ချွတ်2ချွတ်ဆက်ထုတ်ပါ
ပြီးတော့အကုန်လုံးဆွဲထုတ်ပြီးဖုန်မီးနှစ်ခုထုတ်ပြီးတော့အောက်ကနေပြီးတော့မှအပေါက်ထည့်ထုတ်မှချက်ကောင်းနဲ့ဆက်ပါဖုန်မီးသုံးခုထုတ်ပြီးသုံးတိုင်သုံးတိုင်ကြားတာဖုန်မီးတစ်ခုချထားတဲ့နေရာမှာချက်ကောင်းနဲ့ပြန်ဆက်ပါဒါကိုကျုပ်ထုတ်လိုက်ခဲ့မယ်ဒီနောက်ထိဆက်ထုတ်ခဲ့ပြန်ပါနော်ကျေရောအခုထိုးလာရင်းနဲ့ဒီမှာ၃တိုင်၃တိုင်မလားဒါ၃တိုင်ဒီအလေဆက်ရနေရမှာလေကျေရောအဲ့လိုမျိုးလေးရှိမယ်ပေါ့နော်အကြိမ်မထိုးတတ်တဲ့လူတွေရှိလိမ့်မယ်အကြိမ်ကိုယ့်ဟာကိုယ်ထိုးဆက်ရှိရတာဆက်ထိုးသွားပါနော်အဲ့နေရာအတွက်ကိုယ်ကျေရောတက်တက်တော့တစ်ခုတော့လုပ်ပေးရမှာပေါ့အင်းချက်ကိုဆက်ဘူမီတုံးကိုထိုးပြီးတော့ဒါဆိုရင်ကျေရောဒီဘက်ကိုကြော်သွားရင်ตัวมันละပဲနေလိမ့်မယ်ဒီမှာမနော်ခါကြတော့ဒီနောက်လဲတစ်ခုထည့်လိုက်ပြီးမှဖုန်မီ6ခုထိုးပြီးတော့ဆက်ထိုးရမယ်ဟာလေးဆက်ထိုးနော်ဒီနောက်ဆက်ထိုးပြီးဒီနောက်နဲ့ဒီနောက်ကြားအတွက်တစ်ခုတက်ထိုးလိုက်နော်ဒီနောက်မှာနော်ကျတော့အလေဒီရောက်လာပြီးကိုတချမ်းထိုးထားရဲပေါ့နော်ဒီမှာဆိုရင်ကျေရောတက်တက်တခုထိုးရမှာပါကျေရောအဲ့တူတွေလောင်းအလုံးလေးကိုလှုပ်တယ်ကွန်ဆက်ထုတ်ပြီးတော့ဖုန်မီးနှစ်ခုချာတောင်းပြီးတော့ကျေရောဒီအပေါက်ထဲကိုပဲကျေရောရှက်ကုန်နဲ့အာပြန်ဆက်ပေးခဲ့ပေါ့နော်ပြီးမှနောက်ထပ်ဒီဘက်ကိုဆက်သွားဖို့အတွက်ကျေရောဒါလေးထထိုးရမှာပါနော်အဲ့တော့ဒါကိုဒီဖက်ထိထုတ်ခဲ့ပါဒီသားလေးရောက်ပြီဆိုရင်တော့ခုနလိုပဲဆရာတို့ကဖွင့်ပြီးရှည်ရှည်လေးထုတ်ပြီးတော့တိုင်တုံနဲ့ပြန်လာပြီးဒီနောက်မှာချက်ကောနဲ့ဆက်ပြီးတော့ဒါဆိုဆရာတို့ဟဲ့ဘနာနာလေးကရောင်ဆက်လေးပါနော်ဆရာရောင်ဆက်လေးထုတ်တာဆိုတော့ရောင်ဆက်လေးရပါပြီအဲချက်ကအဒီတထဲကိုတော့ဒီနောက်မှာတုံးပြီးထည့်ထားပါနော်ဒီမှာဒါတော့ချက်တက်တက်တရားဆက်ထားတာတော့အာဒီမှာပါနော်ဒီကတက်တက်တစ်ခုဒါလေးကတော့ပါနော်တွန့်နေထည့်ထားပါတယ်ဒီအကွေးလေးကြိုက်တဲ့လူကလည်းကွေးလေးထည့်ပါနော်မကြိုက်တဲ့လူကလည်းဒီလိုလေးပဲထားပါနော်ဒါလေးကတော့နည်းနည်းလေးစိုက်သေးလေးအစ်စ်ပါနော်ထိုင်နေသေးပါတယ်ဒါတော့နည်းနည်းစိုက်ကြည့်လေးထုတ်ထားပါအဒီအကွေးလေးကိုလည်းချဲလုပ်ပြမယ်နော်။အဒီကြိုးထီကိုချဲလို့တစ်ချက်ထိုးထားပေးပါရှင်။မမချဲလို့ဆက်ပေးပြီဆိုရင်တော့ဒီဘက်ကတိုင်တူပောက်ကိုချက်ကောင်းနဲ့ဆက်လိုက်နော်။ပြီးရင်ချဲလို့နှစ်ပောက်ကြော်ပြီးတော့မှသုံးပောက်ရောက်မှချဲလို့တိုင်ရှိ၅တိုင်ထည့်ပါမယ်။တော့လေငါပြီးနှစ်ပေါက်ကြော်ပြီးသုံးပေါက်မြောက်မှာချက်ကောင်းနဲ့ဆက်ပြီးလို့ရှိရင်နှစ်ပေါက်ကြော်ပြီးသုံးပေါက်မြောက်မှာတိုင်ရှိ၅တိုင်ပြန်ထည့်ပါမယ်ပြီးရင်သုံးပေါက်မြောက်မှာချက်ကောင်းပြန်ဆက်တစ်ခါသုံးပေါက်မြောက်မှာငါတိုင်ပြန်တယ်เนาะအဲ့လိုလေးပဲဒီနာဒီအပေါ်နာလေးကိုကျေရောဒီအတွန်းလေးထက်ချင်တယ်ဆိုရင်တော့ဒီပေါ်နာလေးကိုအခုလိုပဲဆက်ထိုးတော့ပါเนาะအဲ့ဒါဆိုနေကျေရောနှစ်ပတ်ချပြီးတော့ချက်ကနဆက်မိတခုထိုးလိုက်ပါเนาะအနည်းနဲ့ချက်တည်းရဲ့မလားဖက်မှာတိမ့်လိုက်ပါမယ်နော်ကဲ
ဒီမှာပါဒါဆိုရင်တော့ချက်တော့ဒီမှာ50ဂရမ်တော့မကောင်းပါဘူးချက်တရားထိုးတာနည်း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 လေးပဲကောင်းတာပါနော်အဲ့ဒါတစ်လုံးတော့ဆောင်ထားလိုက်ပါအော်ချက်တော့ဒီမှာချက်တော့ဟဲ့ဘနာနာလေးရပါပြီဒါတော့အရင်ဆက်ထားပါနေရောင်ပေါ့နော်တကယ်လို့ဒီလိုအရင်ဆက်မယ်ဆိုရင်တော့ကျတော့တရန်ပြီးတရန်ချီအောင်လေးပြောင်းဖို့တော့လိုတာပါနော်လိုလေးပြောင်းခဲ့ပါဒီမှာကျတော့ထုတ်ပြထားတော့ကျတော့မပြောင်းထားပါဘူးညာပြောင်းတော့ပုံရတော့လာတာပါနော်ဒီမှာပုံကြီးကြွကြွလေးပြီးတော့ square ပုံစံကိုပို့ပြီးတော့ပေါ်တာပါနော်ဟာနားမလည်ရရှိရင်ကျတော့ပြန်မေးပါဒါကတော့အဲ squareဒီရဲ့ square size လေးကိုတော့ချက်ပြပြပေးထားပါတယ်9cm ကနေပြီး11cm ပြီးတော့အဆင်ပြေရပါတော့အဲ့ဒါကြီးတယ်ဆိုရင်တော့အဆင်ပြေလောက်ပို့ပါဆိုရင်ကျွန်တော် tutorial လေးကတော့ဒီလောက်ပါပဲเนาะနောက်ထပ် tutorial လေးတွေကိုတင်ပြအောင်ပါမလို့ချက် page ဒီ page လေးနဲ့ချက် YouTube channel မှာ subscribe လုပ်ခဲ့ပေးပါအောင်เนาะဆိုတော့ကျွန်တော်နောက်ပြီးတော့မှပြန်တွေ့ပါမယ်တာ